င်္ဂလာပါ WMA Technical Channel မှာကျွန်တော်ပြန်လည်ကြိုဆိုပါရစေဟုတ်ကဲ့ပါကျွန်တော်ဒီတစ်ခေါက်မှာတော့ကျွန်တော်မိတ်ဆွေတငယ်ချင်းများကိုကျွန်တော် Wifi တုံးလို့မရတဲ့ကျွန်တော် desktop computer မှာကျွန်တော်ဒီ TP LAN ပေါ့နော်ဒီ TP LAN ကျွန်တော် wireless adapter လေးနဲ့ကျွန်တော်အသုံးပြုပုံလေးကိုကျွန်တော်ပြောပြပေးမှာဖြစ်ပါတယ်ဟုတ်ကဲ့ပါဒီမှာနော် data လေးဖြစ်ပါတယ်ဒီလေးအသုံးပြုပုံလေးကိုကျွန်တော်ပြောပြပေးမှာဖြစ်ပါတယ် TNWN 725M မနော်ဒီပါနော်ဟုတ်ပြီဒါဆိုဒီအားလေးကိုကျွန်တော်တို့ဖွင့်ကြည့်လိုက်မယ်ဖွင့်ကြည့်လိုက်ပြီဆိုရင်ကျွန်တော်တို့ဒီမှာပါနော်အညွှန်းစာရွက်တွေပါတယ်ကျွန်တော် Windows နဲ့လည်းအသုံးပြုလို့ရတယ်ကျွန်တော် OS နဲ့လည်းအသုံးပြုလို့ရမှာဖြစ်ပါတယ်ဟုတ်ပြီဒါကအညွှန်းစာရွက်ကလေးဖြစ်ပါတယ်နောက်တစ်ခုကဒီမှာ installation guide ပေါ့နော်ဒါလေးကအသုံးပြုပုံလေးဖြစ်ပါတယ်ဒါကြတော့ driver page ပါကျွန်တော်တို့ DB lens ဆိုတော့ CD driver page ဖြစ်ပါတယ်ဒါလေးပေါ့နော်အခုကျွန်တော်ဒါလေးကအဓိကဖြစ်ပါတယ်ဒီကောင်လေးဒီပါနော် nano site နော် nano site wireless ဖြစ်ပါတယ်ဒါလေးဒီမှာအသေးလေးဖြစ်ပါတယ်ဟုတ်ပြီဒါဆိုရင်ကျွန်တော်ဒါလေးကိုကျွန်တော် net system ဘုံမှာကျွန်တော်တို့ USB တော့မှာကျွန်တော်တို့ထိုးမှာဖြစ်ပါတယ်ကဲဒါဆိုရင်ကျွန်တော် USB ဘောက်မှာကျွန်တော်တို့ထိုးပြီးတော့ကျွန်တော်တို့အသုံးပြုပုံလေးကိုကျွန်တော်တို့အတူလေ့လာကြည့်ရအောင်အစတော့ကျွန်တော်ဒီ driver ကိုကျွန်တော် TP LAN driver ကိုကျွန်တော် CD ကိုကျွန်တော်ထည့်လိုက်မှာဖြစ်ပါတယ်ဆက်တက်ထည့်လိုက်မယ်I think that we've all had enough. Keeps you up at night, yeah. Make all the demons quiet, yeah. We were built to grind, yeah. I think that we've all had enough. I think that we've all had enough. Sick of dealing with the old plan. They know that we're calling it wrong. You got me like, oh, yeah. I think that we've all had enough. No? What? DVD driver နော်ဒါလေးကိုကျွန်တော်ဖွင့်လိုက်မှာဖြစ်ပါတယ်ဖွင့်လိုက်ရင်ကျွန်တော်ဒီမှာ yes ပေးလိုက်မယ်TNWN 725M နော်ဒါလေးကျွန်တော်နှိပ်လိုက်မယ်ဒါဆိုတော့သူရှာနေဖြစ်ပါတယ်အဲ့လိုနေထားမှာကျွန်တော်တို့ကဒီမှာနော် stick ကိုဒီမှာကျွန်တော်ဒီမှာ stick ကိုကျွန်တော်တို့ပုံမှာဖြစ်ပါရဲ့နော်ထိုးလိုက်ဖြစ်ပါတယ်ပြီးရင်ဒီမှာကျွန်တော်တို့ ready ကိုကျွန်တော်နှိပ်လိုက်ပါမယ်ဒါဆိုတော့သူအလုပ်လုပ်နေဖြစ်ပါတယ်
ကျွန်တော်တို့ desktop computer တွေပေါ့နော်ဒီ desktop computer တွေကျွန်တော်တို့ Wi-Fi တုံးလို့မရတဲ့ desktop computer တွေကိုဒီ TB LAN ပေါ့နော် TB LAN wireless adapter လေးကိုအသုံးပြုပြီးတော့ကျွန်တော်တို့ internet တွေကျွန်တော်အသုံးပြုလို့ရမှာဖြစ်ပါတယ်နော်ဒါလေးကိုကြားခံပြီးမှအသုံးပြုလို့ရမှာဖြစ်ပါတယ်ပြီးတော့ကျွန်တော်တို့ဒီမှာ OK ကိုကျွန်တော်တို့ဆက်ပြီးတော့နှိပ်လိုက်ပါမယ်နှိပ်လိုက်ရင်ကျွန်တော်တို့ဒီမှာနော်ဒီမှာကဘာလုံးပေါ်နေကျွန်တော်တို့အဲ့ဒါလေးကိုကျွန်တော်နှိပ်လိုက်မယ်နှိပ်လိုက်ဒီမှာကဘာလုံးပေါ်နှိပ်လိုက်ရင်ဒီမှာဒါကျွန်တော်ရဲ့ Wi-Fi ဖြစ်ပါတယ်ဒါ Wi-Fi name ဖြစ်ပါတယ်ဒါလေးကိုကျွန်တော်နှိပ်လိုက်မယ်ပြီးရင် connect ကိုကျွန်တော်နှိပ်ပါမယ်ပြီးရင်ဒီမှာကျွန်တော် Wi-Fi password ကိုကျွန်တော်လည်းထည့်ပေးရမှာဖြစ်ပါတယ်ပြီးရင်ကျွန်တော်ဒီမှာ next ကိုနှိပ်ပါမယ်ဒီမှာနော်ဒါဆိုတော့ Wi-Fi ချိတ်သွားတာကိုဒီမှာတွေ့ရှိရမှာဖြစ်ပါတယ် internet access ပေါ့နော်ဒါ Wi-Fi ကျွန်တော် desktop computer မှာဒီ stick လေးကိုဒီ wireless USB data လေးကိုအသုံးပြုပြီးတော့ကျွန်တော်တို့ internet တွေအသုံးပြုလို့ရမှာဖြစ်ပါတယ်။ Okay ဒါဆိုရင်ကျွန်တော် browser တစ်ခုတည်းကိုကျွန်တော်တွားကြည့်ပါမယ်။ internet browser တစ်ခုတည်းကျွန်တော်တွားကြည့်လိုက်မယ်။ဒါလေးကိုနှိပ်လိုက်ပါမယ်နော်။ဒီကျဆိုရင်ကျွန်တော်နှိပ်လိုက်ရှာလိုက်မယ်။ဒါဆိုတော့ကျွန်တော်ဒီ desktop computer နဲ့ YouTube ကျွန်တော် internet ကိုကောင်းကောင်းကြီးအသုံးပြုလို့ရပြီဖြစ်ပါတယ်။ကဲဒါဆိုတော့ကျွန်တော်မိတ်ဆွေများလဲကျွန်တော် desktop computer မှာကျွန်တော် Wi-Fi တွေတုံးကျင်တယ်ကျွန်တော်တို့ internet တုံးကျင်တယ်ဆိုရင်ကျွန်တော်ဒီ Wi-Fi TP LAN ပါနော်ဒီ TP LAN wireless data လေးကိုအသုံးပြုပြီးတော့ကျွန်တော်တို့ဒီ desktop computer မှာ internet ကိုအသုံးပြုလို့ရမှာဖြစ်ပါတယ်ဟုတ်ကဲ့ပါဒါဆိုတော့ကျွန်တော်မိတ်ဆွေတကယ်ချင်းများလဲဒီဗီဒီယိုလေးကိုကြည့်ပြီးတော့ကျိုးသုံးတရားရရှိခဲ့တဲ့ဆိုရင်ကျွန်တော်ရဲ့ channel လေးကို subscribe လုပ်ရတဲ့ကျွန်တော် subscribe လုပ်ပေးခဲ့ပါတည်ကျင်တာရှိရင်ကျွန်တော် comment box မှာကျွန်တော်ရေးခဲ့ပေးလို့ရပါတယ်အားလုံးကိုကျေးဇူးတင်ပါတယ်ကျွန်တော်ရဲ့ဗီဒီယိုလေးကိုအဆုံးထိကြည့်ပြီးလို့အားလုံးကိုကျေးဇူးတင်ပါတယ်